ိုးထိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မြစ်တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။တင်းကျပ်ပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။မင်္ဂလာပါ11ပရိသတ်ကြီးရေမေလေးဒီနေ့ sharing လုပ်ချင်တဲ့အကြောင်းအရာကတော့မေလေးဘလို့ weight ချလဲဆိုတာကိုပရိသတ်ကြီးကိုမိတ်ဆက်ချင်ပါတယ်ရှင်။မမရဲ့မနက်စာမှာတစ်ခါတလေမှဒိညင်ပါတယ်တစ်ခါတလေတော့လည်းမပါပါဘူး။ဒီနေ့ကတော့ဒိညင်မပါဘူး။မမဟောရီကပါမုတ်ပေါ့နော်။ဒီပါမုတ်ဟာဆိုလို့ရှိရင်သူကမြေပဲနဲ့တုတ်ထားတာဖြစ်ပါတယ်။နောက်ပါမုတ်စာလဲရိုးတန်းပါမုတ်လို့အချုံးမဟုတ်ဖက်နဲ့ပါမုတ်အကြမ်းဖြစ်ပါတယ်။စားရတာတော့အစပိုင်းမှာတော့အခက်ခဲရှိပါတယ်။ဘာဖြစ်လို့လဲဆိုတော့မမတို့စားနေကြပါမုတ်မျိုးမဟုတ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးတော့စားရတာတမျိုးတော့ဖြစ်မယ်။ဒါပေမဲ့နောက်ပိုင်းစားလေးရှိသွားလို့ရှိရင်တော့အကျင့်ဖြစ်သွားမှာပါ။ဒါပြီးတော့မမကရေကိုလည်းဒီလိုမျိုးရေကိုလည်းလုံလုံလောက်လောက်နေစင်ပေါ့အမြဲတမ်းတောက်တယ်အ ਨੇ ဆုံးရေကိုတစ်ဘူးမဟုတ်နှစ်ဘူးလောက်ကိုအကုန်အောင်တောက်တယ်ရေကိုအဲမျက်မျက်တတတောက်ဖို့ကလည်းအရေးကြီးတယ်အဓိကတော့အဲခုနလိုမျိုးပေါ့နော်အာဟာရတော့မျှတအောင်စားရတယ်အသံငါအတိအရွယ်အကုန်လုံးတော့ပအောင်လို့စားရပါတယ်ဒါပေမဲ့မမတစ်ခုပြောချင်တာကတော့ခုနလိုအချိုတွေပေါ့နော်ဥပမာအဲ cheese လိုမျိုးဟာမျိုးတွေနောက်ပြီးတော့အချိုအစိမ့်တွေပေါ့နော်အီစာတွေတော့ဖြစ်တိုင်းနိုင်သမျှရှောင်ခဲ့တယ်နောက်ပြီးတော့မမရဲ့တနိတာကီလိုပေါ့နော်ဒီကယ်လိုရီကိုကြတော့ဘယ်လိုမျိုးတွက်လဲဆိုတော့ကယ်လိုရီ1000အဲ့ဒါထက်ကျော်ပြီးတော့မမဘယ်တော့မှမစားပါဘူးအမြင်နဲ့အဲ့လိုမျိုးချိန်ပြီးတော့မှစားတောက်ခဲ့ပါတယ်မမရဲ့နေ့လယ်စာကတော့ဒီလိုမျိုးအစီအစဉ်လေးပေါ့နော်ဘာလေးလဲဆိုတော့ဒါကကျတော့ brown rice လို့ခေါ်တာပေါ့နော်ဆန်လုံးအညူပေါ့စားရတာတော့မှန်တိုင်းပြောလို့ရှင်တော့အဲတိတ်တော့မကောင်းဘောနော်ဘာဖြစ်လဲဆိုတော့သူကအစီထုတ်ထားတယ်ခန္ဓာကိုယ်မှာမဝအောင်လို့ရိုးရိုးထမင်းနေရကြတော့အာစားလို့တော့ကောင်းတယ်ဒါပေမဲ့ခန္ဓာကိုယ်မှာအရန်ကိုဝစေတယ်အဲ့ဒါကြောင့်မလို့မမတို့ကကြတော့အဲခုနလိုမျိုးပေါ့နော်ဆန်လုံးညုံလဲလှုပ်ထားတဲ့ဟာမျိုးစားတယ်အစီထုတ်ထားတဲ့ဟာမျိုးပေါ့နော်စားတယ်နောက်အတီအဲသခွားသီးတို့နောက်ကြက်ဥအဟာရပေါ်မြတ်တအောင်လို့မမစားတယ်နောက်ပြီးတော့ဒီမှာဆိုပဇွန်နဲ့လှုပ်ထားတဲ့ဟာမျိုးပေါ့နော်နောက်မုံလာဥနေရကြတော့အသားရည်လဲကောင်းတယ်လူနဲ့လဲတဲ့တယ်မုံလာဥနေဖြော်ရည်တော့မှမှန်တိုင်းပြောလို့ရှိရင်တောက်တဲ့နဲ့ဒါကကြတော့လေအဲ့လိုမျိုးပဲပေါ့နော်သူကလည်းမုံလာဥအဝါမျိုးပေါ့ပုံစံလေးဆိုတော့ဒါမျိုးအသီးအရွက်အကုန်လုံးပေါ့နော်စုံအောင်လို့အာဟာရမျှတစွာစားဖို့နေ့လယ်စာအရန်ကိုအရေးကြီးပါတယ်နေ့လယ်စာစားပြီးပါလို့ရှိရင်တော့နောက်ပိုင်းနှင်းငင်းပက်ဗိုက်စာပေါ့နော်အဲ့ခါကြလို့ရှိရင်တော့မမအသီးလေးစားတယ်ခလေးမွေးသွားပြီးတဲ့နောက်ပိုင်းမှာခန္ဓာကိုယ်ကအရန်ကိုဝဲပြောင်းလဲသွားတယ်အရန်ကိုဝသွားတယ်အဲ့ချိန်မှာတော့မမအစားတောက်လျှောက်လို့မရဘူးဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ကလေးကအရေးကြီးရယ်လေအဲ့ဒါကြောင့်မလို့မမအာဟာရမျှတအောင်စားခဲ့တယ်ဝိတ်မချခဲ့ဘူးနောက်ပိုင်းဒီခလေးလေးကြီးသွားတဲ့အခါကျတော့မမရဲ့ခန္ဓာကိုယ်ပြန်ပြီးတော့ပြုတ်ပြင်ခဲ့တယ်ပြုတ်ပြင်ခဲ့တယ်ဆိုတာခုနလိုမမတော့ဖြန့်လန်းနေလို့တော့မသုံးပေါ့နော်ပင်မခန္ဓာတော့ဥပမာအစာအသောက်အဲ့လိုမျိုးပုံမှန်ရှော့ပြီးတော့စားတယ်လေးချိန်ခန်းနေမှာပြင်းပြင်းထန်ထန်ကိုဆော့တယ်တနေ့ကိုဘယ်လောက်ဆော့လဲဆိုတော့2နာရီမဟုတ်လို့ရှိရင်3နာရီအဲ့လောက်ထိကို personal trainer နဲ့ဆော့ခဲ့တယ်မမရဲ့ dinner ပေါ့ညစာအရင်အရေးကြီးတယ်ဒီတခါတော့ထမင်းတော်မပါတော့ဘူးပေါ့ညစာဆိုတော့လေဘာဖြစ်ဖြစ်လဲဆိုတော့ညစာက6နာရီနောက်ပိုင်းစားလို့ရှိရင်ပို့ပြီးတော့လူဝစီတယ်အဲ့ဒါကြောင့်မလို့မမ6နာရီအဲမကြော်ဘူးခင်မှာပဲဒါမျိုးတွေစားတယ်လိုစားလဲဆိုတော့ခန္ဓာကိုယ်နဲ့တည့်တယ်ဒီလိုပန်းမွင့်အစိမ့်ပေါ့နော်အဲ့ဒါမျိုးတွေပါတယ်နောက်ပန်းမွင့်နေပါမယ်ဒီလိုငြုပ်သီးလိုမျိုးအပွားကြီးပေါ့အဲ့ဒါတွေပါမယ်မုံလာဥနေရတော့မမကမနဲ့ကောအဲနှစ်ကင်းရောညက်နေရောအဲ့လိုမျိုးပါတယ်ဘာလို့လဲဆိုတော့သူကကျမကြီးနဲ့အရင်ကတင့်တော်တယ်လေအဲ့ဒါကြောင့်လို့အမြင်နဲ့ပါတယ်နောက်ကြက်သားပါတယ်မမနှစ်ကင်းတော့ကတော့ပစုံစားတယ်ညက်နေကြလို့ရှိရင်ညဘက်တွေပါဆိုလို့ရှိရင်ကြက်သားကိုဒီစီလေးနည်းနည်းလေးနဲ့ပေါ့စားလေးနဲ့ပြုတ်ထားပြီးတော့အဲ့ဒါမျိုးလေးစားတယ်လုံးစီမပါပါဘူး now ညနေပဲအခုနလိုမျိုးတင်တာစားပြီးသွားတဲ့အချိန်မှာဒါနဲ့မတင်းတိမ်သေးဘူးဆိုလို့ရှင်ဟိုခုနလိုမအိတ်သေးတဲ့အချိန်မှာဆိုဗိုက်စားရလေအဲ့ခါစားလို့ရှင်ဒီလိုမျိုးပေါ့နော်မှုကြောမူလေးတတိလေးတွေဝင်ရောက်ပါလေချက်တုံဖြူလေးတွေနဲ့ပေါ့နော်မင်းကလေးဆိုတော့ဒီလိုမျိုးဟာမျိုးလေးလည်းကြိုက်တယ်လေအဲအဲ့လိုမျိုးဟာလေးကိုလည်းစားတယ်အရင်လည်းမဆက်ဘူးအရင်လည်းချိုချိုကြီးလည်းမနေဘူးဆိုတော့စားရတာတော့တော်တော်လေးကိုအရသာရှိပါတယ်ဒါဆိုလို့ရှင်လည်း
စီမပါဘဲနဲ့ပေါ့နော်ရေနဲ့ပေါ့နော်လှုပ်ထားတယ်ပြီးတော့လုံးဝမစားဘဲနဲ့တော့နေရတော့မှအာမပေးပါဘူးလူဆိုတော့အာဟာရမျှတာစွာစားတော့ကအရင်ရောအရေးကြီးပါတယ်ဒိုင်ယက်လုပ်တယ်ဆိုတာကျန်းမာရေးပေါ့နော်အဓိကကျန်းမာရေးအတွက်ကအရင်ရောအရေးကြီးပါတယ်လူတိုင်းလည်းလှုပ်တဲ့နယ်လို့ထင်တယ်ဒါပေမဲ့အဲ့လိုမျိုးဒိုင်ယက်လုပ်တဲ့နေရာမှာခုနလိုနီးလန်းအောင်မှန်ကန်စွာရွေးချယ်ဖို့တော့လိုအပ်ပါတယ်တချို့တွေကဒိုင်ယက်လုပ်တယ်ဆိုတာအစားတော့ကိုလုံးဝမစားဘဲနေလိုက်တာမျိုးလိုလှုပ်တယ်အဲ့အားကြီးကြတော့လည်းနီးလန်းမှန်မှန်ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့လူဆိုတာခန္ဓာကိုယ်မှာအာဟာရမျှတစွာစားမှကျန်းမာရေးမှာအထောက်အကူဖြစ်စေမှာပါအဲ့ဒါကြောင့်မလို့မမအနေနဲ့နီးလန်းကောင်းကောင်းတေချာတိုင်ပင်ဆွေးနွေးပြီးတော့ဆရာဝန်တွေနဲ့ပေါ့နော်ဟိုပြုလုပ်စေချင်ပါတယ်အခုဒီ diet box ဆိုတဲ့ program မှာမြေလေးဘယ်လိုဝေးချလဲဆိုတာပြည့်သက်ကိုတင်ဆက်ပေးပြီးပါဖြစ်ပါတယ်ပြည့်သက်ကြီးလည်းအာဟာရမျှတစွာနဲ့ဘယ်လိုဝေးချလဲဆိုတာကိုလည်းအဖိုးထိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့ချိန်လေးတွေ့တော့အနိုင်မဲ့မြစ်တာကိုဖော်ညွှန်းပေးမဲ့ပြယုတစ်ခုပါ။တည်င်းချွတ်ပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။